တစ္ဆာ Entertainment YouTube Channel ကိုအစဉ်တစိုက်ကြည့်ရှုအားပေးနေကြတဲ့ချစ်ခင်ရတဲ့ပရိသတ်များနဲ့တာတာမီမီလေးများအားလုံးပဲမင်္ဂလာပါမမတန်စင်ဒီနေ့မှလည်းပုံမြင်လေးတစ်ပုဒ်ကိုပြောပြပေးဖို့ရာယူဆောင်လာခဲ့တယ်ထုံးစံတိုင်းမှာပဲဒီပုံမြင်လေးရဲ့စာရေးသူကတော့စာရေးဆရာမခင်တန်းအောင်ဆိုးဖြစ်ပြီးတော့ဒီနေ့ရဲ့ပြောပြမယ့်ခေါင်းစဉ်လေးကကုံတဲ၂ယောက်နှင့်မြင်းဆိုတဲ့ပုံမြင်လေးကိုမမတန်စင်ပြောပြပေးသွားမှာပါဒီနေ့မမတို့ရဲ့ပုံမြင်ဇာတ်လမ်းလေးကိုမပြောပြခင်မှာမမတို့ရဲ့ YouTube Channel လေးကို Subscribe လေးမလုပ်ရသေးဘူးဆိုရင် Subscribe လေးလုပ်ပြီးတော့တလက်စာထဲမှာပုံမြင်အသစ်တွေတင်နိုင်ချက်ချင်းသိရှိစေဖို့အတွက်ဘေးနားမှာရှိတဲ့အချက်ပေးခန်းလောင်းလေးကိုနှိပ်ထားပေးပါနော်။စာရေးဆရာမခင်တန်းနာဆိုးရှိတာထားတဲ့ကုံတဲနှစ်ယောက်နဲ့မြင်းဟူးရှိရှိတုန်းကပေါ့ကွင်အလွန်ရင်းနှီးချစ်ခင်ကြတဲ့မောင်သူရနဲ့မောင်သူရင်းဆိုတဲ့ကုံတဲနှစ်ယောက်ရှိတဲ့သူတို့နှစ်ဦးဟာတဲမောကြီးနဲ့ခကြီးတွေသွားပြီးတော့လဲကုံတွယ်လေးရှိတဲ့ကွယ်မိုးရာသီတွေမှာဆိုရင်တော့နယ်တွေကိုလှည့်ပြီးတော့ကုံတွယ်လေးရှိတဲ့ဒီလိုနဲ့တခုသောနှွေရာသီမှာတော့မောင်သူရင်းလေးကတငယ်ချင်းဖြစ်သူမောင်သူရာလေးကိုသူရည်ငါတို့တဲမောနဲ့ကုံတွယ်ဖို့သွားကြရအောင်လို့အဖို့ဆက်တဲ့ကွယ်မောင်သူရာလေးကလဲအေးပါကွာသွားကြတာပေါ့သူတွေရဲ့အဲ့ဒီလိုပြောပြီးတော့သူတို့နှစ်ဦးဟာတင်မောကြီးနဲ့ကုံသွဲဖို့လိုက်လာခဲ့ကြတာပေါ့ဒီလိုနဲ့မထင်မဖဲတင်မောကြီးဟာပင်လေတဲကိုရောက်မှမုံတိုင်းနဲ့ကြုံတွေ့ရတော့တဲ့ဒီတော့မောင်သူရင်လေးကလည်းစိုးရိမ်လွန်ပြီးသူရည်ငါတို့ဘလို့လောက်ကြမလဲကွာမုံတိုင်းကလည်းကြမ်းလာပြီးငါတော့စိုးရိမ်မိတယ်ကွာအဲ့ဒီလိုညင်းညူပြောဆိုလိုက်တဲ့အဲ့ဒီအခါမှာမောင်သူရလေးကမစိုးရိမ်ပါနဲ့သူရင်ရငါတို့တွေအဆင်ပြေမှာပါကွာနေပါဦးဘာလုပ်ရမလဲဆိုတာငါစဉ်းစားလိုက်အောင်မယ်အဲ့ဒီလိုပြောပြီးတော့ဘေးအရက်တွေကိုလှည့်ပြီးတော့ကြည့်လိုက်တော့ဘေးမလန့်မကန့်မှာကျွန်းလေးတစ်ကျွန်းရှိတဲ့ဒီတော့မောင်သူရလေးကလည်းဘလို့လုပ်ရမလဲဆိုတာတွေးနေစင်ပါပဲတဲမောကြီးဟာကြောက်ဆောင်နဲ့ဝင်တိုက်မိပြီးနှစ်ချမ်းကွေးသွားတော့တဲ့ကွင်အဲ့ဒီအခါမှာမောင်သူရလေးကရွက်တိုင်ထိတ်တက်ခါကျုံးရှိရာကိုမျက်နာမူပြီးတင်းမောရွက်ကိုဖြုတ်လိုက်ခါကဲသူရဲ့ရေလာကွာငါမှာအကြံရှိတယ်ဆိုပြီးတော့တင်းမောရွက်တစ်ဖက်စီကိုသူတို့ရဲ့ခါမှာခြီးပြီးတော့အာကုံလွှင်းရမ်းလိုက်တော့တာပေါ့ကွင်အဲ့ဒီအခါမှာမောင်သူရင်းလေးဟာလန့်ပြီးတော့လေတတိမေ့မျောသွားတော့တဲ့မောင်သူရင်းလေးတတိရလာတဲ့အခါမှာတော့မောင်သူရလေးဟာမြင်းတကောင်နဲ့အတူထိုင်နေပြီးမောင်သူရင်လေးကိုကြည့်နေတော့တဲ့ကွင်မောင်သူရာလေးနဲ့မောင်သူရင်လေးတို့ဟာအလွန်ကျင်းမြောင်လာတဲ့ကျုံးလေးပေါ်ကိုရောက်ရှိနေကြောင်းမောင်သူရာလေးကလည်းရှင်းပြတဲ့မောင်သူရင်လေးဟာလည်းမောင်သူရာလေးကသူ့အသက်ကိုကယ်ခဲ့တာကြောင့်ဂျေဆုတင်မဆုံးဖြစ်နေတော့တဲ့ကွင်မောင်သူရာလေးကတော့ဘာမှစိတ်ထဲထားခြင်းမရှိဘူးပေါ့ဒီလိုနဲ့ကန့်ကောက်ခြင်းတော့သူတို့တငယ်ချင်းနှစ်ဦးဟာကျုံးလေးပေါ်ကနေမိမိတို့အရက်ဒေတာကိုပြန်မဲ့တင်းမောတစည်းကိုတွေ့ပြီးတော့မိမိတို့ရဲ့ဒေတာကိုပြန်လာခဲ့ကြတော့တာပေါ့မောင်သူရာလေးကတော့ကျုံးလေးပေါ်ကနေရလာခဲ့တဲ့မြင်းကြီးကိုအယံသဘောကျနေတော့တာပေါ့မြင်းကြီးဟာအလွန်အပြေးမြန်တဲ့အပြင်လိမ္မာလွန်းလာတဲ့ကွင်ကုန်ပစ္စည်းတွေကိုလည်းအခြားမြင်းတွေနဲ့မတူဘဲနဲ့အများအပြားတည်ဆောင်နိုင်တဲ့ဒီတော့မောင်သူရာလေးရဲ့မြင်းကိုအခြားသောကုံတဲ့တွေကငွေကြီးတွေအများကြီးပေးပြီးတော့ဝယ်ယူပေမယ်မောင်သူရာလေးကတော့ဘယ်အရာနဲ့မှမလဲနိုင်လောက်အောင်မြင်းကြီးကိုလည်းတန်ရုံးစင်တွဲနေတယ်ဒီလိုနဲ့ပဲမောင်သူရာလေးရဲ့မြင်းကြီးအကြောင်းကိုမောင်သူရင်လေးသိသွားပြီးတငယ်ချင်းဖြစ်သူမောင်သူရာလေးထံမြင်းကြီးကိုတောင်းတော့တဲ့ဒီတော့မောင်သူရာလေးကတငယ်ချင်းရင်ဒီမြင်းကြီးကိုတော့ငါဘာနဲ့မှမလဲနိုင်လို့ပါကွာမင်းသာအခြားသောရွှေငွေတွေကိုတောင်းမယ်ဆိုရင်ငါပေးမှာပါဒီမြင်းကြီးကိုတော့ငါဘာနဲ့မှမလဲနိုင်လို့ပါကွာနော်အဲ့ဒါလို့တောင်းပန်ကပြောပြီမင်းမောင်သူရင်လေးကလည်းဈေးတွေပေးပြီးမြင်းကြီးကိုဝယ်ပြန်တဲ့မောင်သူရလေးကလည်းမလောက်ပါနဲ့တငယ်ချင်းရေငါတကယ်မရောက်နိုင်ပါဘူးကွာလို့ပြောလိုက်တော့မောင်သူရင်လေးဟာလည်းစိတ်ဆိုးသွားတော့တဲ့ကွင်ဒီလိုနဲ့တနေ့တော့မောင်သူရလေးဟာအချားပြည်နယ်ကိုအယောင်းအဝယ်သွားမယ်ဆိုပြီးမောင်သူရင်လေးကြားသိသွားတဲ့အခါမောင်သူရင်လေးကအကြံရသွားပြီးသူရည်ငါလဲမင်းနဲ့အတူလိုက်ခဲ့ခြင်းနဲ့ကွာ
ngà lại công đôi mà toa ra cha này bị lì quá, ở đi lo béo lại chết cả, mang tu ra lì à lì, tu rèn lì cả ba ở trên số mà mới xin này mua lô truy bì đồ, lại chen lại lại khép bỏ quá lô béo lại đồ thế đấy, đi lô nè tu lô nó u hả, công đôi bộ thoát là cái đồ thế đấy, làm mà về mang tu rèn lì cả ở trên phía là đồ thế đấy quý, ở đi ở khám mang tu rèn lì cả, tao nghe chứ, tu ra. Ngâu, mẹ lì khá nào bế xì bà là quá. Ngà, làm mấy sao này nó lù bà lù tao mẹn phiêu nì rồ. Màu tù ra lì à lì, ta nghe chếm chết tù màu tù rình lì hù tà nào tòa bì. Mẹ mò gà công phía xì rùi gù, mẹ mì bà ta xù bì rồ. Màu tù rình lì hù mẹ bế xì lại để xù yên mê. Màu tù rình lì gà, kè tù ra yì, à khu rồ, mẹ mẹ ngủ ngà bánh tòa bì. Mẹ à tò tò kháu mà ra bè quá. À sao cái này cả mình sáng nay suy đi ngồi đi ra ông mà, hả? À khổ rồi ba má mày ra rồi vú lo béo bì rồi, chín nay nì rồi thế coi. À đi à khám mang tu ra lấy à lấy à béo mà béo bé, học bài này quá, mình à khổ mình mà ở trong này bị sốt rồi mình mình bỏ, ngáp béo mà lu bao quá, ê, trả bì mày, mình ô ngáp chắc khổ rồi mà lại mày, chắc chả tu rồi cả, thì mình ô bắt lu ra cái lề lu mày. Mẹ à, phía trên ông sang bì, ngã xì à, lưu yêu cái ra rồi, bà rồi bỏ qua, à lưu rồi, mà béo mì gì nè, bà lưu lấy số rồi, đi cháu ngủ tụi nhà này tì toa yên, phía này để tăng nghề chính ngủ, bé tăng nghề chính à mà miếng bê mà xì về, nề lấy mẹ lưu béo lại để số yên mẹ, mang tụi mình đi cả nông trại nhà toa bì, miếng mò cả xin bì rồi, ngã má toa bà để tụi ra yên, ngã quên lo bà qua lưu trăng mà bì, miếng ngủ biên bì cả, bé cháu mà à đi lưu lúc sáng trên mà béo rồi bê. Nghe chiếc phía tử tù ra lý nệ trừ, bió xuyên xoa công tuệ nệ thay kê rô tử lê quý. Bông miên lý á rô trả bà bê quý. Tá tá mì mì lê rô trả trùy lê. À khu mà mà tàn xem chó bia kê rê bông miên lý gô nà xem phí rô. Mì mì ế mê xuê tà nghe chế nệ ạp bò, bè trò mà kê rì tì xà mập chú yào nó. Hà kê bà xì, tì nì ế bông miên tên xà mù gô xà mạ xôn tài nà xem áp bê kê tà rê chì kênh tà rê bởi tà tì yào chén xì gô chí xú trả mà rê xì.